ာခင်မှာလက်ထက်တော်မှာဖြစ်တဲ့တရုတ်ဆောင်ပိုင်တကွန်ရဲ့ဇနီးလောင်းမလင်းမြဖြူရဲ့ချမ်းသာကြွယ်ဝမှုများမင်္ဂလာပါပရိသတ်ကြီးတရုတ်ဆောင်ပိုင်တကွန်ကတော့ဥပညာသက်တမ်း10နှစ်ကျော်ရှိလာခဲ့ပြီးကျောင်းသားတွေနဲ့ရုပ်ရှင်ဇာတ်ကားကြီးတွေမှာအကောင်းဆုံးတရုတ်ဆောင်ခဲ့တဲ့နိုင်ငံကျော်တရုတ်ဆောင်မင်းသားတယောက်ဖြစ်ပါတယ်။တရုတ်ဆောင်ပိုင်တကွန်ရဲ့နာမည်အရင်ကတော့စစ်ကိုပိုင်ဖြစ်ပြီးရန်ကုန်တက္ကသိုလ်မှာစိတ်ပညာနဲ့ပွဲရရှိခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်ပိုင်တကွန်ကတော့2014ခုနှစ်မှာမော်ဒယ်သင်တန်းတက်ရောက်ခဲ့ပြီးအနုပညာလောကတွေကိုစတင်ဝင်ရောက်လာခဲ့တာပဲဖြစ်ပါတယ်။အဲဒီကနေမှတဆင်ပြီးတဆင်စူးစားခဲ့တာကြောင့်အခုချိန်မှာတော့အောင်မြင့်ဆုံးမြန်မာနိုင်ငံရဲ့ထိပ်တန်းမင်းသားတစ်လက်ဖြစ်လို့နေပြီပဲဖြစ်ပါတယ်။တရုတ်ဆောင်ပိုင်တကွန်က2021ခုနှစ်ဧပြီလမှာပုံမှန်905ကကြီးနဲ့ဖန်စီထိန်းသိမ်းခံခဲ့ရပြီး2022ခုနှစ်မတ်လမှာမှပြန်လည်လွတ်မြောက်လာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်ပိုင်တကွန်ကတော့သူရဲ့အခြေအနေနဲ့ပတ်သက်ပြီးလဲပြည်သက်တွေကိုပုံပွင့်လင်းလင်းခြားပြတတ်ပြီးပြည်သက်တွေရှိမှတဲ့ကာမာလေးတွေကိုပေါ်တင်တွဲခဲ့တာဖြစ်ပါတယ်။တရုတ်ဆောင်ပိုင်တကွန်ကအစောပိုင်းတွေမှာတော့မော်ဒယ်မလေးတွေနဲ့တယောက်ပြီးတယောက်တွဲခဲ့ပေမဲ့2020ခုနှစ်မှာတော့သူဘဝရဲ့အချစ်စစ်ဖြစ်တဲ့မလင်းမြဖြူနဲ့တွေ့ဆုံခဲ့ပြီးချစ်သူတွေဖြစ်ခဲ့ကြတာပဲဖြစ်ပါတယ်။2024ခုနှစ်နိုဝင်ဘာလ9ရက်နေ့မှာတော့တောင်ကိုရီးယားနိုင်ငံရဲ့ဟန်မြင့်နဘေးမှာတရုတ်ဆောင်ပိုင်တကွန်ကသူရဲ့ချစ်သူကောင်မလေးကိုလက်ထပ်ခွင့်တောင်းခဲ့တာပဲဖြစ်ပါတယ်။ပိုင်တကွန်တို့ချစ်သူဆောင်တွဲကတော့အခုဆိုရင်ချစ်သူသက်တမ်း6နှစ်ရှိနေပြီဖြစ်တယ်လို့လည်းသိရပါတယ်။ချစ်သူကိုသူရဲ့အသက်28နှစ်ပြည့်မွေးနေ့မှာလက်ထပ်ပါမယ်လို့ဂရီသစ္စာပေးခဲ့တာကြောင့်အဲ့ဒီဂရီအတိုင်းပဲအခုချိန်မှာလက်ထပ်ခွင့်တောင်းခဲ့တာဖြစ်တယ်လို့လည်းပိုင်တကွန်ကပြောကြားထားတာဖြစ်ပါတယ်။နာမည်ကြီးတရုတ်ဆောင်တယောက်ဖြစ်ပြီးတဘောအလုံးအတွက်ရည်ရွယ်ခဲ့တဲ့တရုတ်ဆောင်ပိုင်တကွန်ရဲ့ချစ်သူမိန်းကလေးနဲ့ပတ်သက်ပြီးသူမရဲ့အလုပ်ကိုင်းစီးပွားရေးနဲ့ပညာအဆင့်အတန်းပိုင်ဆိုင်မှုတွေကိုလည်းပရိသတ်တွေကစိတ်ဝင်စားနေကြတာဖြစ်ပါတယ်။တရုတ်ဆောင်ပိုင်တကွန်ကတဘွားလုံးစာလက်ထပ်ပွဲအတွက်ရွေးချယ်ခဲ့တဲ့ဇနီးလောင်းမလင်းမြဖြူကတော့မြန်မာနိုင်ငံစံကုန်သင်းအသင်းဥက္ကဋ္ဌရဲ့သမီးတဦးဖြစ်တယ်လို့လည်းသိရပါဗျ။မလင်းမြဖြူတို့မိသားစုကတော့မြန်မာနိုင်ငံမှာကြီးကြီးတဲ့ချမ်းသာတဲ့ခရိုနီအတိုင်းဝိုင်းကမိသားစုတစုဖြစ်ပြီးစီးပွားရေးလုပ်ငန်းတွေအများစွာပိုင်ဆိုင်ထားတဲ့မိသားစုတစုဖြစ်တယ်လို့လည်းသိရပါဗျ။စားသောက်ဆိုင်လုပ်ငန်းတွေ၊ဘားတွေ၊ရမကာနဲ့အေးမျိုးစုံလုပ်ငန်းတွေအပြင်ဆန်ဆိုင်နဲ့စားသောက်ကုန်လုပ်ငန်းတွေအစားရှိတဲ့စီးပွားရေးလုပ်ငန်းတွေကိုတော့မိသားစုပိုင်လုပ်ငန်းတွေအနေနဲ့လုပ်ကိုင်နေတာဖြစ်တယ်လို့သိရှိရပါတယ်။ဒါအပြင်မလင်းမြဖြူကတရုတ်ဆောင်ပိုင်တကွန်နဲ့နှစ်ယောက်ပေါင်းပြီးစင်ကာပူရေခဲမုန်ဆိုင်ကိုဖွင့်လှစ်ထားတာဖြစ်တယ်လို့လည်းသိရပါတယ်။ပိုင်တကွန်ရဲ့စစ်သူလေးဖြစ်တဲ့မလင်းမြဖြူကတော့ပိုင်တကွန်တယောက်ထောင်ချနေတဲ့အချိန်အတွင်းမှာရောအောင်မြင်နေတဲ့အချိန်တွေမှာပါဘေးကနေမမမမရက်တီးပြီးအမြဲတမ်းပါရမီဖြစ်ပေးခဲ့တဲ့သူလေးဖြစ်ပါတယ်။